Shuen fan ye, tin a chit khin thoro sin apang lo shin. Akhu chain ga sa pi, sin ya ro Dhamma Duta, Doctor Ashin Se Kain na ho cha ro mu at do, bwa phyaung chang de si de saung, apai sat ne taya ro ko na cha ya ro ma phit par de shin. ဘဝဖြောင်းဆောင်တစ်စီတစ်ဆောင်းနဲ့ပတ်သက်ပြီးတော့ပြောလာခဲ့တာအသက်အရွယ်ပိုင်းခြားနဲ့အဓိကထားပြီးတော့ပြောတာလည်းမဟုတ်ဘဲနဲ့ပညာရေးလမ်းကြောင်းအနေနဲ့တဏ္ဍတန်သုံးတန်းလေးတန်းငါးတန်း၆တန်းစသည်အဖြစ်အဲ့လိုပြောလာတော့အခု၆တန်းအရွယ်ရောက်လာပြောလာတော့အခု၆တန်းအရွယ်ရောက်လာအမှန်ကတော့ဒီလိုတစ်နှစ်တစ်နှစ်မှာတွေးခဲ့ကြုံခဲ့တာတွေဟာမှတ်မိတာတွေအများကြီးပေါ့ ဟုတ်တယ်တန်းတန်းတုံးတန်းအရွယ်တုံးကအိမ်မှာကြုံနေရတာတွေလည်းရှိတာဒါမဲ့ခုတော့ပညာရေးနဲ့ရှင်ပြောတော့၆တန်းအရွယ်ရောက်လာတော့ဘာမှမရရရှိနေဆိုအဲခဏခဏပြောရပါတယ်ဘုံဘုံတို့လူငယ်လူရွယ်ရင်ကျေးလိမ်မှာသင်တန်းနေဖွင့်တယ်အကလေးတွေလိမ်မှာသွားကြတယ်၃လေး၅ရက်လေးနဲ့အမလီဘုံဘုံကြောင်းသာသွားဘုံဘုံအချင်းစိတ်ကိနာကြောင်းသာသွားဓမ္မဒုဒအချင်းစိတ်ကိနာဆရာတော်ကြောင်းသာသွား လိမ်မှာတွားကြတယ်ဘလူတွေသင်ပေးတယ်ဘလူတွေများလုတ်ပေးလိုက်လို့တော့လို့အဲ့လိုပြောကြတယ်ဟူလူဒီလိုကြီးသင်ပေးတာမဟုတ်ပါဘူးအဲသူတို့တွေနဲ့တွေ့တိုင်းတွေ့တိုင်းဒီ၆တန်း၇တန်းအရွယ်တွေတွေ့၅တန်း၆တန်းအရွယ်တွေတွေ့၇တန်း၈တန်းအရွယ်တွေတွေ့အဲ့ဒီ၆တန်းတော့အကြောင်းကြီးတွားတော်တတိယ၆တန်းဆိုတော့သကိုင်းမျိုးကယနိုင်အလကတစ်ခေါ်တာလေတန်းကြောင့်ရောက်ယနိုင်အလကတစ်ခေါ်တာပေါ့ အခြေခံပညာအလေတန်းကြောင့်မှတ်တယ်ခုပြောတိုင်းလည်းပြန်မြင်နေတယ်ဘာသွားတွေ့တုံးဆိုရောက်ကြလေးပဲငါတန်းပြီးလို့၆တန်းငါတန်းတော့ငါတော့တောရတက်တက်တက်လာတဲ့လူလိုပဲဟိုကြည့်ဒီကြည့်ဟိုလှုပ်ဒီလှုပ်အဲ့ဒါပဲသူများလှုပ်တာပဲလိုက်လှုပ်နေရတယ်သူများကြည့်တာပဲလိုက်ကြည့်နေရတယ်သူတို့တွေကတော့ဒီကြောင်းမှာပဲတဏ္ဍတန်သုံးတန်းလေးတန်းကနေဆက်တက်သွားတာကိုငါတန်း၆တန်းဆိုတော့သူတို့ကြောင်းနဲ့သူတို့န
เอ๊ะไอ้ห่าไล่จี้နေရတာเนี่ยตะนิดกုံတော့เบยရမတော့မြို့သားเล่เลยဆိုတော့ตอดาไอ้နေတော့ရှိ6ตั้นยောက်တော့ปี้บีเล่ถ้ากูจ้องยောက်จ้างเล่ดิเวบอลลงกันกันไล่ตาစိန်ပြေးတန်းပြေးလိုက်တာပေါ့။ဟာအမျိုးဆုံးကစားကစားတာ။ကစားချင်းဆိုတာတတ်တတ်ပြီးတော့ကလေးဆိုတာကစားရတာပဲ။ကလေးဆိုတာကစားချင်းရှိတာ။ဘယ်ရိတ်တာတရားစကန်းတာကစားချင်းမရှိဘူး။ကလေးဆိုတာသူ့ကစားချင်းနဲ့သူပေးရတာ။ခုထိရှိသေးတယ်ခုထိရှိသေးတယ်။တခါလေအိတ်ချောင်းပေးရဖြတ်သွားရင်လန့်လန့်ကြည့်မိ။တမာပဲ။အဲဖမုန်တို့ဒီမော်ဘီဓမ္မဒုဒဇေရဝန်တော်ရစေကနာရမကြောင်းပါမှတ်မိပါလေကလေးတွေတရားစခန်းတာစဖွင့်တာအဲ့ဒီသုံးတက်ကြောင်းဓမ္မယုတ်သုံးတက်ကြောင်းကြီးကညံနေနဲ့ဆောက်တုံးရှိတယ်ညံနေနဲ့ဆောက်တုံးရှိတယ်အိုးကလေးတဘာဝတက်လိုက်ကြတာဝလုံးလေးညံနေတက်ဟာအကုန်လုံးအော်ရာဆရာတွေဆရာမတွေဟာအကြောင်းတကာဒကမတွေဟာပြုတ်ကြတော့မယ်ကလေးတွေဟာဟာဟဲ့မတက်နဲ့ဘာညာအော်တယ်ဖုံဖုံတော့အဲ့လိုအော်လေးမရှိမအော်ကြပါနဲ့ဒုသားသမီးတွေအဲ့လိုမအော်ကြပါနဲ့ဒုကလေးတွေအဲ့လိုမအော်ကြပါနဲ့ဟာအရှင်ဘုရားမအော်ရင်ပြုတ်ကြတော့မှာပေါ့မအော်ရင်ပြုတ်ကြတော့မှာပေါ့ဆိုတာကိုငယ်တုန်းကအကြောင်းပြန်စဉ်းစားမိတာအဲ့ဒါလည်းမသူတို့ပြောပြတယ်သူတို့ရှိမှနေလုတ်ပြဟေးသားတွေလာကြသမီးတွေလာကြကိုခေါ်လိုက်တယ်ရောက်လာတယ်ရောက်လာပြီးတော့ပြောပြဟေးဟောဒီဝါဝါညံဝါပေါ့တက်ရတာပျော်လားဆိုသားတွေကပျော်ပါလေသမီးတွေကလည်းပျော်တယ်သမီးတွေကလည်းတက်တာပဲမောင်မီတို့လေးတွေနဲ့တက်တာပဲဒီ6တန်း9တန်းအရွယ်လေးတွေပဲအဲတုန်းက3 4 5 6အုပ်စုပြောတာပေါ့တက်ကြဆိုတော့လူတွေကသိပ်မကြည်နိုင်ဘူးကျောင်းတကာကကမတွေရောဆရာဆရာမတွေရောကလေးဆိုတာအမြင့်ရှိရင်အမြင့်တက်ချင်တာပဲအဲ့ဒီအမြင့်တက်ချင်တဲ့စိတ်တက်ကသဘောကိုကြားလိုက်သဘောကိုကြားလိုက်တာအမြင့်မတက်ချင်မနဲ့အောက်မှနေကြောက်နေတာပေါ့ကြောက်တဲ့သူကအမြင့်မတက်မှာမကြောက်တဲ့သူကတော့အမြင့်တက်မှာလောကမှာလည်းအဲ့လိုအမြင့်အနှိမ့်ဆိုတာရှိတာပဲမကြောက်မှအမြင့်ရောက်မှာပေါ့ကြောက်နေဘာမှကိုမရောက်ဟာအဲ့ဒီကြတော့လေသူတို့ကအဲ့ဒါလိုပြောပြန်ရောအာဒုက္ခရောက်ကုန်လို့ခေါ်လိုက်တယ်နာသားတွေလားနာသမီးတွေလားအဓိကသားတွေ
ခေသားယောက်ျားလေးတွေဘုံမမေးမယ်ဟောဒီမှာတစ်ဆင့်နှစ်ဆင့်သုံးဆင့်လေးဆင့်ရှိတယ်50ဆင့်ရှိတယ်ဟိုးအမြင့်ဆုံး50ဆင့်ကပြုတ်ကြတာရဲ့တစ်ဆင့်ကပြုတ်ကြတာဒါပါနှစ်ဆင့်ပေါ့50ဆင့်ကပြုတ်ကြတာရဲ့ညံနှစ်ဆင့်ကပြုတ်ကြတာရဲ့ဘယ်ဟာပိုးနာမလဲအာဘုံမ50ဆင့်ကပြုတ်ကြတာနာတာပေါ့ဗျာအေးဘုံမတော့မတက်နဲ့မပြောဘူးဟိုအမြင်ကြီးကပြုတ်ကြရင်ဖုံးဖုံးတက်ခိုင်းလို့ဒါတို့သမီးတို့တအားပြုတ်ကြပြီးနာသွားမှဆိုတာတအားနာသွားမှဆိုတာအဲ့တော့မတက်ဖဲနဲ့မနေပါနဲ့တက်ကြပါနှစ်ဆင့်လောက်ပဲတက်ပါနှစ်ဆင့်လောက်ကပြုတ်ကြရင်သိမနာဘူးမလားဟုတ်တယ်မနာဘူးလေအဲ့ဒါလေးပြောတာမတက်နဲ့မပြောဘူးနှစ်ဆင့်လောက်ပဲတက်တော့ဒါယောက်ျားလေးတွေကနှစ်ဆင့်ထိတက်တယ်သမီးမင်္ဂလိတွေတစ်ဆင့်ကိုလက်နဲ့တွဲပြီးတော့လွှဲနေကြတယ်ခုထိပြန်မြင်နေတယ်သူတို့တွေကိုကြည့်ရတာဗီဒီယိုပြတယ်ဘာဖြစ်လို့လဲဒီအရွယ်ဟာအမြင့်တက်ချင်တာဒီအရွယ်ဟာပြေးတင်လွားချင်ဆော့ချင်ကစားတာကစားတာတော့ရိုးရိုးကမကစားဘူးပြေးရင်တော့ဒဲမပြေးဘူးကိုယ်ပန့်ဝိုက်ပြေးလူတွေရှုပ်လေးလေးပိုသဘောကျလေးလေးလူတွေကြားတဲ့ဝိဝိုက်ပြေးလေးလေးဘလို့ပျော်စရာကောင်းတော့ကိုလူကြီးဖြစ်မှသာဟဲ့အဲ့လိုမပြေးနဲ့လို့တားကြတာအံ့စရာကိုငယ်တုန်းကလည်းဒီလိုပြေးခဲ့တာဒီလိုပြေးရတာကအရသာရှိတာလူများများရှိလေးလေးကိုထပြီးဆောရတာအရသာရှိလေးလေးခက်တယ်ကလူကြီးတကဟဲ့လူများရင်မဆောနဲ့လူများရင်ငြိမ်ငြိမ်နေတယ်အမှန်ကပိုက်ထဲမှာဥလိုက်သဲလိုက်ကိုပဲလူများရင်ဆော့ပြခြင်းရှင်းရှင်းပြောတာခုံရင်တော့မှလူများရင်ပိုခုံပြခြင်းလားကိုဘလောက်ခုံနိုင်လာပြီဆိုတာမျိုးဘုံမုံတို့အခုယဟန်တန်ကဖြစ်ပြီးတော့အာဓမ္မဒုဒရှင်စေကိနဆရာတော်ကြီးအာဓမ္မဂတိကဆရာတော်ကြီးဘာဆရာတော်ကြီးနေတာလူတွေကအဲ့လိုမျိုးဒီကြမှာတာလေးစားပြီးတော့နေကြဖုံဖုံ6တန်းတော့ကအဲ့ဒီရနိုင်ကြောင်းပါအဲ့ဒီတမပင်ပေါ်စိန်ပြေးတန်းတမပင်ပေါ်စိန်ပြေးတန်းကစားတာလိုက်တဲ့လူကလိုက်သူ့ပင်လေးကခတ်ဆောင်ဆောင်လေးဘလောက်အရသာရှိတယ်အောင်းပြီနောက်ကပြေးလိုက်ရင်အိုးထရော့ဆိုပြေးတက်တာမလို့တခါတို့ဒီမှာပြုတ်လျှောကြတယ်ပြုတ်လျှောကြဝူအဖျားထိရောက်တယ်တမခိုင်းကအမလီမလွှဲဘူးလို့ဒီဘက်ခိုင်းကနေအသာလေးလွှဲပြီးဟိုဘက်ရောက်ရင်ငယ်တော့တာဆန်လေးရုပ်ရှင်ကမြန်မာလိုလဲဒါဇန်ရှိတယ်အင်္ဂလိပ်လိုလဲဒါဇန်ရှိတယ်ကာတွန်းကလဲဒါဇန်ရှိတယ်ဘလို့ပြောလို့ကောင်းလိုက်မတော့တွေ့ကြည်စမ်းပါဦးကဲ။အော်ကိုဟကူတော့တိတဲ့ဘောကိုကူတော့တိတဲ့ဘောအမြင့်ကတအားမြင့်မြင့်ကကြာရင်ကျိုးမယ်ပြဲ့မယ်ဘောဘင်းအမြင့်ကြီးတော့တက်မှာလို့အတော်ပဲလီတမာပင်လေးကအဲ့ဒီ၅တန်း၆တန်းအရွယ်တုန်းက၆တန်းပါ၆တန်းအရွယ်တုန်းကတမာပင်အဲ့တော့၆တန်းကလေးတွေဆော့ဖို့ရတကယ်အရွယ်ကောင်းမယ်တမပင်ဆိုတော့သိကြီးဖို့ထွားဖို့သိမရှိအခုလည်းရှိသေးတယ်စိတ်ကပြန်ဖြစ်တယ်အဲ့လိုပြေးပြီးကစားချင်ဩဘာတော့တွေ့ရတော့ဆိုတော့သူ့အယူနဲ့သူဆိုတာနားလည်စီခြင်းတယ်ငယ်တုန်းကဝင်ရမောက်တဲ့အတွေ့ဝင်ရမောက်ပါမယ်ပက်လက်လန်းတဲ့အရွယ်ပက်လက်လန်းပါပဲမောက်တဲ့အရွယ်မောက်ပါပဲလေးဘက်ထောက်တဲ့အရွယ်လေးဘက်ထောက်ပါပဲတော့လမ်းစာလျှောက်တဲ့အရွယ်တော့လမ်းစာလျှောက်ပါပဲပြေးလွှဆော့ကစားတဲ့အရွယ်ဟာပြေးလွှဆော့ကစားမှာပဲအမြင့်ကိုတက်ချင်တဲ့အရွယ်ဟာအမြင့်ကိုတက်မှာပဲအရွယ်အပိုင်းချနဲ့လိုက်ပြီးတော့သူ့ဝါသနာသူ့စရိုက်သူ့အကျင့်အိုးသူ့လှုပ်ချင်တာတွေကအလှလှစိတ်ထဲမှာပေါ်လာကြများသောအားဖြင့်ယောက်ျားလေးပုံစံမျိုးရှိမှာမိန်းကလေးပုံစံမျိုးရှိမှာယောက်ျားလေးဒီအရွယ်ပုံစံမျိုးရှိမှာပဲမိန်းကလေးဒီအရွယ်ပုံစံမျိုးရှိမှာဒီအရွယ်မှာဟိုအရွယ်ပုံစံမျိုးတော့မလာနိုင်ဟိုအရွယ်မှာလည်းဒီအရွယ်ပုံစံမျိုးမလာနိုင်အိုးအဲ့ဒီမှာလေအာဥစေကိနအကြောင်းကြရင်ကလေးတွေကလိမ်မာတယ်ပါဘုံမုံတို့ဒီမှာကြည့်လေကလေးတွေအများကြီးရှိတာကြောင်းရင်ကြီးလိမ်မာတရားပွဲဆိုကလေးတွေအများကြီးတထောင်ကျော်ရှိဘာလို့လန်ကြတာလဲဘလို့ထားတာလဲဆိုတော့နံပါတ်၁ပြောရင်တော့ပေးကစားကစားတဲ့အရွယ်ဆိုပေးကစားဟိုတက္ကသိုလ်အရွယ်တွေကြတော့အဲ့လိုကစားတဲ့အရွယ်မဟုတ်တော့စေတန်းအွယ်ကြတော့အဲ့လိုကစားတာမဟုတ်ကူတန်းအွယ်ကြတော့အဲ့လိုကစားတာမဟုတ်ဒီမှာဘာလို့ကလေးတွေကစိတ်ချမ်းသာပြီးလိမ်မာကြတာလဲအမေတို့အဖေတို့ပြောတာအဆင်မပြေပါဘူးအမေတို့အဖေတို့ဆုံးမတာလဲသားတို့သမီးတို့ကတိတ်နားမလဲဘူးနားထောင်ဖို့ခဲရင်ပါလေအမေတို့အဖေတို့ဘာဖြစ်စီခြင်းတလဲဖုံဖုံဥစိကိနာတာပြောလိုက်ဖုံဖုံဥစိကိနာသားတို့သမီးတို့ဆုံးမလိုက်ဘူးဖုံဖုံဆုံးမရင်တခွန်းဆိုတခွန်းမင်းတို့ပြန်ပြောရတော့အောင်ဒီဘာလို့ကြည်နေကြတာဘလို့ဖုံမုံကမှလေးစားကြတာလေဆိုလာကလေးကပေးကစားတယ်ကစားတဲ့အရွယ်ပေးကစားတယ်မတားအောင်မတားဒီမှာဘာမလုံးနဲ့လို့မတားပေးကစားပါလေ
ပေးကစားတယ်လို့ဘာစားကျင်တယ်လဲပေးစားတယ်ပေးစားတယ်သူဝတ်သားစားကျင်တာဝတ်သားချက်ကျွေးတယ်ကျက်သားစားကျင်တာကျက်သားချက်ကျွေးတယ်ကျက်သားတော့အာလူးလေးနဲ့ရောပြီးပါဆိုအာလူးလေးနဲ့ရောပြီးကစားတဲ့အရွယ်ကိုပေးကစားတယ်အာရပါရပေးကစားတယ်စားတဲ့အရွယ်ကိုသူတို့စားကျင်တာတွေကိုတိကျစီမံပြီးတော့အာရပါရပေးစားအေးလိမ်မာတဲ့သားသမီးတွေလိမ်မာခြင်းလာရင်လည်းအာရပါရပေးပြီးလိမ်မာပါလေယဉ်ကျေးခြင်းနဲ့သားသမီးတွေကိုလည်းယဉ်ကျေးအောင်အာရပါရပေးပြီးတော့ယဉ်ကျေးပါလေအရှင်ဖြတ်ပေးစားတာတော့သိပါတယ်ပေးကစားတာတော့သိပါတယ်ပေးယဉ်ကျေးတာဘယ်လိုလဲပေးယဉ်ကျေးတာဘယ်လိုလဲဆိုတော့ဘုရားရှင်ကိုရောမြတ်ကြီးအလောင်းတော်ဘဝတွေဘုရားရှင်ကိုရောမြတ်ကြီးအလောင်းတော်ဘဝတွေများစွာကြုံခဲ့ရတာရှိခဲ့တာပဲပါရမီဖြည့်စင်တာငငယ်ရွယ်ကလေးအရွယ်နဲ့ဘဝတွေအများကြီးပါအဓိကအားဖြင့်ကတော့မဟုတ်တထသတုသားတတိသားမဟုတ်တထသတုသားဆိုကလေးပညာရှိဟိပညာရှိဟိပညာရှိဟိလို့တလောကလုံးကအံဩလောက်အောင်ထိပညာရှိလို့သတ်မှတ်တာခံရတယ်တလောကလုံးကလည်းပညာရှိလို့သတ်မှတ်ယုံနေမကဘူးဘာအခက်ခဲရှိရှိဘာပြဿနာရှိရှိဘာမပြည့်လည်တာရှိရှိဒီပညာရှိလေးစီလာပြီးမေးကြအားကိုးကြသေချာညာနဲ့စဉ်းစားကြည့်နော်မဟုတ်တရသူတို့သားဖခင်အလောင်းဆိုတာပဲထားဘယ်သူမှတော့မသိကြသေးပါဘူးဒီခုနှစ်နှစ်သားအရွယ်လေးနဲ့ပညာရှိတက်လိုက်တာတော်လိုက်တာဆိုတဲ့ကလေးကိုဘေးကပတ်ဝန်းကျင်ကလည်းဟဲပညာရှိဆိုပြီးတော့အားကိုးလိုက်ကြတာတလေးတစားရှိလိုက်ကြတယ်ဒါဖခင်အလောင်းဖခင်အလောင်းရဲ့ပရိသတ်ဒီလိုရှိခဲ့ကြတကယ်လို့များအဲ့ဒီခုနှစ်နှစ်သားလေးမဟုတ်တထလေးလိုမျိုးအခုခေတ်သားလေးတယောက်ပေါ်ကြည့်အမေအဖေကအမေအဖေတက်ကိုသားကပူပြီးတော့လိမ်မာတယ်ယဉ်ကျေးတယ်ပြောဆိုဆုံးမတယ်အသိဉာဏ်ရှိတယ်အမေဖေတို့အောင်ဆရာလုပ်တယ်ဆိုရင်ဒီအမေဖေတွေလက်ခံနိုင်မလားဒီဆွေမျိုးသားချင်းတွေလက်ခံနိုင်မလားဒီပတ်ဝန်းကျင်ကလက်ခံနိုင်မလားကလေးကလေးလိုနေစမ်းမလားနင်းကကလေးတွေကြီးကြီးကျယ်ကျယ်ပြောလို့အမလီအရွယ်ကကလေးအရွယ်ကလက်တောက်လောက်ရှိသေးသူတို့ရန်ရန်ဆိုင်ဆိုင်သုံးကျင်တာတွေအကုန်လျှောက်သုံးပြီးတော့ကလေးကိုဘယ်လိုပြောမလဲပေးမလိမ့်မှာပေးမရင်ကြီးရှိကဘုရားအလောင်းနဲ့ဘုရားအလောင်းပရိသတ်သူတော်ကောင်းတွေဟာဘာလို့ဘုရားဖြစ်တဲ့ဒီပါရမီဖြည့်ဝိုင်းဖြည့်ကြတာလဲလို့မေးရင်စားတဲ့ကလေးကိုပေးစားတဲ့အာရပါယကစားတဲ့ကလေးကိုအာရပါယပေးကစားစားတဲ့ကလေးစားခြင်းတဲ့ကလေးကိုစားစရာတွေကိုစီမံပြီးတော့အာရပါယပေးစားကစားခြင်းတဲ့ကလေးကိုကစားစရာတွေစီမံပြီးအာရပါယပေးကစားကြည်လေမဟုတ်တရာအကြောင်းပြောလိုက်ရင်မဟုတ်တရာကစားကွင်းကိုသွားပြီးတော့ပြဿနာရှိတဲ့သူကြီးတွေကခေါ်သွားရွာသူကြီးတွေကခေါ်သွားပြီးပြဿနာရှင်းကြတယ်မဟုတ်တရာလေးဘာလုပ်နေတော့ဆိုတော့ပကြီးကားဆွဲတဲ့သူတွေဆိုရင်ဘိန်းလဲတဲ့ခွေလေးနဲ့ဘိန်းလဲတဲ့အတန်လေးဒါလေးကင်ဘေးရတငယ်ချင်းတွေကဒါလေးတွေကင်လို့ဒီကစားတဲ့အရွယ်လေးကစားတဲ့ပုံရိပ်လေးပဲမဟုတ်တရာကိုဘေးသူတော်ကောင်းတွေကပါရမီဖြည့်တဲ့ပုဂ္ဂိုလ်တွေကမင်္ဂလာဖခင်လောင်းကိုပါရမီဖြည့်တယ်လေသူတော်ကောင်းနေပါပဲအဲ့ဒီမှာစားခြင်းသမျှပေးစားတယ်ကစားခြင်းသမျှပေးကစားတယ်လိမ်မာခြင်းသမျှပေးလိမ်မာတယ်ယဉ်ကျေးခြင်းသမျှပေးပြီးတော့ယဉ်ကျေးတယ်ပညာအစွမ်းရှိပညာပြခြင်းသမျှပေးပြီးတော့ပညာပြစေတယ်ဘလောက်ကြည်နူးစရာကောင်းတော့ဘလောက်ကြည်ညိုစရာကောင်းတော့အဲ့လိုအတိုင်းဝိုင်းတယ်ကုသသမီးကလေးကိုရောကုမိဘတွေကကုတပည့်တွေကိုကုဆရာတွေကိုယ်သားသမီးလေးကအမလီလူရဝင်အောင်လူရဝင်အောင်အောင်ညာရှိသလောက်လေးစွန့်နိုင်တယ်လုံနိုင်တယ်ကိုင်နိုင်တယ်ဆိုရင်နှစ်ကလေးကလေးလိုနေစမ်းဆိုတဲ့ဇာတ်အပြင်သူတို့မသုံးတတ်တော့ကိုနေရကိုနေဆိုတာအပြင်မသုံးတတ်တော့အဲ့ဒီမှာနေဘလို့မှသားသမီးတွေရဲ့အညွတ်မတက်လာနိုင်အညွတ်မတက်လာနိုင်အေးအပြစ်ပြောတယ်လို့ဖြစ်အောင်မယ်ကိုကចောင်းဆရာဆိုပါတော့ကိုကျန်ကចောင်းဆရာမဆိုပါတော့ကိုအတန်းထဲမှာကိုသိတဲ့တပည့်ရှိတယ်မသိတဲ့တပည့်ရှိတယ်မိဘနဲ့တည်တာပါကိုတည်တဲ့မိဘတွေရဲ့တပည့်ရှိတယ်ကိုမတည်တဲ့မိဘတွေရဲ့တပည့်တွေရှိတယ်သားသမီးတွေငွေကြေးပြည့်စုံတဲ့သူတွေကြည်တည်တာတာပဲအဲ့လိုတပည့်ရှိတယ်ငွေကြေးမပြည့်စုံတဲ့သားသမီးတွေအတိုင်းဝိုင်းကတပည့်ရှိတယ်ဘေးဟာကိုများကိုကဂယုစိုက်မှလည်းဟဲပညာဉာဏ်ရှိဖို့အရေးကြီးတယ်ပညာဉာဏ်ကောင်းဖို့လိမ္မာယဉ်ကျေးယဉ်ကျေးတဲ့သူယဉ်ကျေးတဲ့ယဉ်ကျေးအောင်လုပ်ပေးရုံပဲလိမ္မာတဲ့သူလိမ္မာတဲ့လိမ္မာအောင်လုပ်ပေးရုံပဲပညာရှိတဲ့သူချီးမြောက်ပေးပညာရှိတဲ့ရှိအောင်လုပ်ပေးရုံပဲအဲ့ဒါလေးတွေကိုဒါတတိထားကြည့်ရင်အိုးဖျားလောင်းလို့ပုံကုမျိုးတွေအများကြီးပေါ်မှာပါဖ
ဖယားလောင်းအစ်စ်ကြီးတွေမဟုတ်လာသေးရင်တော့မှဖယားလောင်းလိုပုံစံမျိုးတွေအများကြီးပေါ့ဒီမိဘတွေဒီဆရာသမားတွေကဒါအရေးကြီးတာပြောချင်တာကတော့ဒီအရွယ်နဲ့ဒီပဲကစားတဲ့အရွယ်ပြီးကစားလိုက်စမ်းမှာစားတဲ့အရွယ်ပြီးစားလိုက်စမ်းမှာလိမ်မာတဲ့အရွယ်ပြီးလိမ်မာလိုက်ရင်ကျေးတဲ့အရွယ်ပြီးရင်ကျေးလိုက်အရှင်ဘုရားအရှင်ဘုရားဘယ်လိုလုပ်ပြီးလိမ်မာသလဲဖေဘယ်လိုလုပ်ပြီးရင်ကျေးသလဲဖေဖုံမတရားစခန်းရောက်ရင်ကလေးတရားစခန်းရောက်ရင်လာကြည့်စမ်းအမိုက်တွေကိုအမိုက်တွေကိုသူတို့နေရာတကမပြစ်ဘူးဂဲတပေါက်လောက်ဂဲတပြည့်လောက်မဝေးဘူးနော်ဂဲတပေါက်လောက်ဂဲတပေါက်လောက်တနေရာမှာအမိုက်ပုံးလေးတွေထားပြီးတယ်ဂဲတပေါက်လောက်တနေရာမှာအမိုက်ပုံးလေးတွေထားပြီးရင်သူတို့တွေအမိုက်ပြစ်တာအဲ့ဒီတည်းပဲပြစ်မတိသေးတဲ့လူနားမလဲသေးတဲ့လူကအမိုက်ချသွားရင်ကိုအဲ့ဒီအမိုက်ကောက်ရတာဘလောက်ဂုံရှိတဲ့အကြောင်းပြောပြထားတော့အမိုက်တွေ့ရင်မကောက်ဖဲကိုမနေနိုင်အမိုက်တွေ့ရင်မကောက်ဖဲကိုမနေနိုင်အဲ့ဒါလိမ်မာတာတွေပေါ့အဲ့ဒါယဉ်ကျေးတာတွေပေါ့ကိုရောငွေတုံးကတော့ကစားကျင်တဲ့လောက်ကစားဆရာသမားတွေကခွင့်ပြုခဲ့တယ်တမဘင်မော်ထီပြေးလွှတ်ဆော့ကစားခွင့်ရတယ်ဒါပေမဲ့စာရောအာရပါရတမဘင်ထိတ်ကြက်တယ်လို့မျိုးကိုကြက်ခွင့်မရနိုင်ဘူးလားဖုံဖုံတို့နေတိုင်းနေတိုင်းဆရာတင်တယ်များစာအတန်းနဲ့တင်ကြက်ကြက်လို့ရသွားတယ်အင်းစာဆိုတာဖုံဖုံတို့အတွက်မရှိဘူးအင်းစာပြေးအောင်တော့လမ်းကထုံမို့ကြောင်းနာကအုတ်ခုံမှာထိုင်တွက်ပြီးပြီးတင်ချာတယ်။တင်ချာတော့အိမ်စာပေးတာများတာအဲ့ဒီခက်တယ်။တမာပင်ထိတ်တော့ကိုတက်ပြီးဆော့နိုင်မှတော့အတန်းမှာတက်ရအောင်လုပ်တာ။တန်းတန်းတန်းသုံးတန်းလေးတန်းငါးတန်းခြောက်တန်းခုနှစ်တန်းရှစ်တန်းတက်ရတယ်။ပထမရတယ်။ရခလူကြတော့ငွေချင်းနဲ့သူပထမရလိုက်ကိုဒုတိယရလိုက်ကိုပထမရလိုက်သူဒုတိယရလိုက်အဲ့လိုလေးတမာပင်မော်တက်ဆော့ခွင့်ရတာဟာကလေးဘဝကတမာပင်မော်တက်ဆော့ခွင့်ရတာဟာဘဝအတွက်ဘလောက်ကောင်းလာကလေးဘလောက်အတွက်အင်အားတွေဖြစ်လာကလေးဘဝမှာကိုကိုကိုပြန်ပြီးတော့ပြန်အာယုံပြုတ်ကြည့်ပါလေပြန်အာယုံအာယုံပြုတ်စရာကိုမလိုပါဘူးဒါပြောရင်ပြန်ပေါ်လာတာပဲဩငါဆော့တာအာရပါရကစားခွင့်ရတယ်အာရပါရအမြင့်တက်ပြီးကစားခွင့်ရတယ်လို့ငါဘဝမှာလည်းအာရပါရပညာလေးတက်အောင်လုပ်ခွင့်ရှိတာပဲလုပ်လို့ရတာပဲအဲ့ဒါကြောင့်မို့ဒီအခြေအနေဖြစ်လာဒါတော့ဒီအခြေအနေဒီပညာကိုအားမရသေးပါဘူးလောကမှာသင်စရာတွေအများကြီးပဲမဖြစ်လို့တခဏဆရာနေရာရောက်နေလို့တပည့်နေရာမှာလည်းပဲအမြဲတမ်းနေခြင်းနဲ့ဒါတပည့်လူမျိုးသင်ကျင်သေးတာပဲ။အော်အဲ့ဒါကြောင့်မို့မိဘဆရာသမားတွေဟာအာရပါရကလေးတွေကိုပေးကစားရင်အာရပါရကလေးတွေကိုပေးစားရင်အာရပါရကလေးတွေကလည်းပေးလိမ်မာလာပါလေ။ယဉ်ကျေးလာပါလေ။အဲ့ဒါကိုနားလည်စီခြင်း။အော်ဖုံဖုံတို့ဘဝဘဝဖြောင်ဖြောင်တစည်းတစောင်းပါအာရပါရလွတ်လွတ်လပ်လပ်ကစားခွင့်ရှိတဲ့အတွက်ကြောင့်အာရပါရလွတ်လွတ်လပ်လပ်စားခွင့်ရှိတဲ့အတွက်ကြောင့်ပညာရေးမှာလည်းအာရပါရကြိုးစားလာလိမ္မာရေးမှာရောယဉ်ကျေးမှုမှာရောလိမ္မာယဉ်ကျေးတယ်ရောအာရပါရကြိုးစားလာတယ်ဒါကြောင့်ဖုံဖုံအနာအနီးမှာရှိတဲ့သားတွေသမီးတွေတရားစခန်းဝင်တဲ့သူတွေကိုတော့အာရပါရပေးစားတယ်အာရပါရပေးကစားတယ်အာရပါရပေးလိမ္မာတယ်အာရပါရပေးပြီးတော့ယဉ်ကျေးပါတယ်အာရပါရပေးပြီးတော့ပညာတွေတိုးတက်စေပါတယ်အဲ့ဒါလိုမျိုးများအိမ်တိုင်းအိမ်တိုင်းကနားလေသဘောပေါက်နေတာသမီးနဲ့မိဘကြမှာဗာပြဿနာအခက်ခဲမှာမရှိနိုင်ဘူးတာသမီးလည်းတိုးတက်မှာပဲတာသမီးတိုးတက်ရင်မိဘလည်းစိတ်ချမ်းသာတယ်မိသားစုလည်းတိုးတက်တယ်ဒါလေးကိုသဘောပေါက်ပြီးတော့ဘဝဖြောင်ဖြောင်တစည်းတစောင်းမှာအတိတရားတွေတိုးပြီးမိမိတို့ဘဝလေးမှာမိဘနဲ့တာသမီးကောက်နေတာရှိကိုကိုတိုင်းကကစားတာတော့အာရပါရကစားပြီးတော့စားကြတော့အာရပါရမကြိုးစားဘူးကိုကိုတိုင်းကစားတာကြတော့အာရပါရစားပြီးတော့ပညာရေးကြတော့အာရပါရမရှိဘူးဆိုရင်ဒါတို့သမီးတို့ကလေးလူငယ်လူရွယ်တွေကလည်းကိုယ့်ဘဝကိုဖြောင့်အောင်သေသေးချာချာပြုပြင်ပြီးတော့ကြိုးစားနိုင်ရသဖြင့်ဘဝကောက်ကွေ့ဒုက္ခတွေ့တာမျိုးမဖြစ်ဘဲနဲ့ဘဝဖြောင့်တဲ့ဖြောင့်ပြီးရည်မှန်းတဲ့ပန်းတိုင်းတွေရောက်နိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း